Okay, TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်မယ့်ဖုန်းက TECNO ကနေပြီးတော့အသစ်ထွက်ထားတဲ့ Camon 19 Pro ဆိုတဲ့ဖုန်းပါ TECNO ရဲ့ Camon series က mid-range to upper mid-range လောက်ကိုသွားတယ်ဆိုတော့အတူကောင်းအနေနဲ့ပြောရရင်အခုထွက်လာတဲ့ Camon 19 Pro က mid-range ကိုမှ camera အသားပေးတဲ့ဖုန်းအနေနဲ့ထွက်တာ OIS ကို 64 megapixel primary camera ရဲ့ laser autofocus ရဲ့ပြီးတော့ low light မှာနည်းနည်းပိုကောင်းတဲ့ RGBW sensor တွေအဲ့ဒါတွေလည်းသုံးထားတယ်ပုံတွေကိုရိုက်ကြည့်တဲ့အချိန်မှာအဲ့ဒီအပိုင်းတွေကကောင်းတယ် performance ကတော့ Helio G96 ကိုသုံးထားတာဆိုတော့ game အတန်အသင်းဆော်လို့ရမယ် 120Hz 1080p LCD display ကိုသုံးထားတယ် panel quality ကတော့ပုံမှန်ပဲ battery က 5000 mAh ပါတယ်အားခံနေလို့ပြောလို့ရတယ် 33W fast charging ပါတယ် 100% ဖြည့်မယ်ဆိုလို့ရှိရင်တနာရီနဲ့5မိနစ်ကြာမယ်အဲ့ဒါတော့အတူကောက် version ပါ okay ဆိုတော့စိတ်ဝင်စားပြီဆိုလို့ရှိရင်အသေးစိတ်ဆက်ပြောကြမယ်ဆိုတော့ဒီဖုန်းရဲ့ design ကမြင်ရတဲ့အတိုင်းပဲတော်တော်လေးမိုက်တယ်နောက်ဘက်က plastic cover ကို frosted glass ပုံစံမျိုးဖြစ်အောင်လို့ဒီလို texture လေးထည့်ထားတယ်ဆိုတော့လက်ရပါညာမထင်ဘူးရှေ့ရလဲခံတဲ့လောက်ခံနိုင်တယ်ဘေးပေါင်တွေကလည်း plastic ပဲဒါပေမဲ့ရုပ်တရက်ကြည့်လိုက်ရင်တော့ metal ပေါင်တွေလို့ထင်ရအောင်လို့သူက glossy finish လေးလုပ်ထားတယ်တေချာအနီးကကြည့်လိုက်ရင်တော့ plastic မှန်သိတာတယ်ဒါဒီ design ဒီ build quality က TECNO ရဲ့ trend ပဲဗျာသိလားသူကအမြင်လေးတွေကလှတယ်အနားကပ်လိုက်ပြီဆိုလို့ရှိရင်တော့ plastic ဆန်တာမျိုးတွေရှိကောင်းရှိနိုင်တယ်ခုလက်တလောခစ်စားနေတဲ့ဖုန်းတွေအတိုင်းပဲကျွန်တော်တို့4000ပုံစံပေါင်တွေနဲ့လာတယ်အထူက 8.6mm ရှိတဲ့အတွက်ဖုန်းကနည်းနည်းလေးတော့ထူတဲ့ဘက်သွားတယ်ဒါပေမဲ့ကန်ရတာတော့တောင့်တတဖြစ်ပါသေးတယ်ဖုန်းရဲ့ညာဘက်ချမ်းမှာ volume rocker ရဲ့ power button ရဲ့ကိုတွေ့ရမယ် fingerprint scanner ကိုလည်း power button မှာပဲထည့်ထားတယ် physical scanner ဖြစ်တဲ့အတွက်မြန်တယ်သုံးရတာလည်းအဆင်ပြေတယ်ဖုန်းရဲ့အောက်ဘက်ချမ်းမှာ speaker ရဲ့ type C ရဲ့3.5mm jack ရရှိမယ် SIM tray ကတော့ဖုန်းရဲ့ဘယ်ဘက်ချမ်းမှာလွယ်လွယ်ကျွတ်ကျွတ်ထည့်ပေးထားတယ်ဘေးပေါင်တွေကလည်းတော်တော်လေးသေးတယ်အောက်ကချင်းကလည်းအရန်ကြီးမထူဘူးဆိုတော့ full screen နီးပါးလောက်ရတယ်ပေါ့နော်ဖုန်းရဲ့နောက်ဘက်ချမ်းမှာ camera bump အဝိုင်းအကြီးနှစ်ခုကိုတွေ့ရမယ်ပထမတစ်ခုက main camera အတွက်ဒုတိယဘက်မှာကျတော့ telephoto camera ရဲ့ depth sensor ရဲ့ကိုကက်ရက်ထည့်ပေးထားတယ် camera bump တွေကအရန်ကြီးလေးတော့မထူပါဘူးဘေးမှာတော့ flashlight လေးပါမယ်ဆိုတော့ခြုံငုံပြီးပြောရမယ်ဆိုရင်ဒီဖုန်းကရိုးရိုးရှင်းရှင်းလေးနဲ့ခစ်ဆန်တဲ့ပုံစံမျိုးလေးကိုရအောင်လုပ်ပေးထားတယ်ပေါ့ display အနေနဲ့ကကြတော့ကျွန်တော် 1080p IPS LCD အဲ့တော့မှ 120Hz display size ကလည်း 6.8 inches ဆိုတော့ကြိတ်တဲ့ဘက်ကိုရောက်တာပေါ့နော် Power 3 ထက် 0.1 inches ပဲပိုသေးတယ် quality ကတော့ LCD panel တွေမှာမြင်နေကြအတိုင်းပဲတိတ်တော့ကောင်းမှာမဟုတ်ဘူး peak brightness က900 nits အထိရနေအောင်ဓာတ်ရိုက်ကြီးကြတာမျိုးမဟုတ်ဘူးဆိုရင်တော့အဆင်ပြေတယ်ဗျာရုပ်ရှင်တွေ YouTube တွေကြည့်တာမှလည်း color တွေ brightness တွေ viewing angle တွေကတော့မဆိုးဘူးအဆင်ပြေတယ် 120Hz display ဆိုပေမဲ့ setting ထဲမှာ battery ရွှေ့တာဖို့အတွက် default setting က60နဲ့120နဲ့ကြားတွေကို auto ပြောင်းပေးတဲ့ဟာလေးပါတယ်ပို့ပြီးတော့ smooth ဖြစ်ချင်တယ်ဆိုလို့ရှိရင်တော့ 120Hz only ပဲထားလိုက်မယ်ဆိုလည်းရတာပဲspeaker ကျတော့ single down firing speaker ပဲတတိထားမိတဲ့လောက်ကတော့ single speaker ထဲမှာအတန်ကောင်းတယ်လို့ပြောလို့ရတယ်အဆုံးထိ volume ထားပြီးတော့ဖွင့်တဲ့အချိန်မျိုးမှာအတန်အပ်သွားတာမျိုးသိမရှိဘူးအတန်ကျတဲ့လောက်ကျတယ်ဆိုတော့ multimedia consumption အတွက်မှာ display ကလည်းမဆိုးဘူး speaker ကလည်းမဆိုးဘူးအဆင်ပြေတယ်ဆိုတဲ့အနေထားပြောလို့ရတယ်performance အတွက်ကကြတော့ဒီဖုန်းမှာ MediaTek ရဲ့ Helio G96 ကိုသုံးထားတယ် 12nm ဖြစ်တဲ့အတွက် fabrication size ကကြီးတယ် performance အနေထားက Snapdragon 720G လောက်နဲ့သွားတူတယ်ဆိုတော့ mid range SoC ပဲပေါ့နော် game တွေစမ်းဆောကြည့်တဲ့အချိန်မျိုးမှာ PUBG ကို HD graphics မှာ high frame rate နဲ့ဆောလို့အဆင်ပြေတယ် Mobile Legends ကို high graphics မှာ refresh rate ultra နဲ့ထားဆောလို့ရတယ်
wiref မှာ graphics quality high resolution medium effects quality medium မှာ 60 fps အပြည့်ရတယ်ဆိုတော့ပုံမှန်လောက်ဆော့တဲ့သူတွေတော့ကတော့အဆင်ပြေပါတယ်ကင်မရာတော့3လုံးပါတယ်ပထမတစ်လုံးက64 megapixel main camera OIS ရော laser auto focus ရော RGBW sensor ကိုသုံးထားတယ် RGBW sensor ကရိုးရိုး RGB နဲ့မတူတဲ့အပိုင်းကဒီ white pixel တွေက light sensitive ပိုဖြစ်တဲ့အတွက် overall brightness ကိုပိုကောင်းစေတယ် color distortion တွေကိုလျှော့ချပေးနိုင်တယ်ဒုတိယတစ်လုံးကကျတော့50 megapixel tele 2x ပေါ့နော်ကျန်တဲ့တစ်လုံးကကျတော့ portrait mode အတွက် depth sensor ပဲဆိုတော့ main camera တွေကတော့ဒီလိုပုံစံတွေထွက်တယ်အယောင်ဆိုဆိုနဲ့ဒီ date တော်ပပလေးတွေပေါ့နော် 2x telephoto မှာကျတော့အခုမြင်ရတဲ့အတိုင်းပဲ depth ကတော့ portrait mode ရရင်ဒီလိုလေးတွေထွက်တယ်ပြီးတော့ဒီ portrait background ကို mono color ဖြစ်အောင်လို့ပြောင်းတဲ့ function မျိုးလေးတွေလည်းပါတယ်ပေါ့နော်ပုံလေးတွေကမဆိုးပါဘူး OIS ပါတဲ့အတွက်တော်ရုံလက်လှုပ်တာဘာညာလောက်ကိုအေးဆေးပဲပုံတွေဝါးသွားတာမျိုးသိမရှိဘူးလိုလိုက်မှလည်းသူ့ရဲ့ RGBW sensor ကအလင်းကိုပိုဖမ်းပေးနိုင်တာရယ် shutter speed ကြာတာကိုလှုပ်မသွားအောင်လို့ထိန်းပေးနိုင်တဲ့ OIS ပါတာကြောင့်ဒီလိုပုံစံလေးတွေထွက်တယ်အလင်းရောင်အရန်နဲနေတဲ့အချိန်မျိုးမှာတော့မှပုံကဒီလောက်လေးအဆင်ပြေတာတော့ဒီဈေးမှာကျန်းတယ်လို့ပြောလို့ရတယ်ဒီဈေးမှာမကျန်းတာတခုကsorry မပါတာပါလေတော့တိတ်တော့မကောင်းပါဘူးမထုပါဘူးဘက်ထရီအနေနဲ့ကျတော့ 9000 mAh ဆိုတော့အားခံတဲ့ဘက်ကိုတော့သွားတယ်ပေါ့နော် game တွေအများကြီးဆောတဲ့သူတွေအတွက်ကတော့တစ်ရက်လောက်တော့ရအားပြန်သွင်းမှုအတွက်33 watt fast charging ပါတယ် 100% အပြည့်ဖြစ်နေတယ်ဆိုလို့ရှိရင်0 to 100ပေါ့နော်တနာရီနဲ့9မိနစ်လောက်ကြာတယ်ဆိုတော့ကျွန်တော်တခုသတိထားမိတာက TECNO ကနည်းနည်းလေး entry level လောက်ကနေပြီးတော့ mid range ဘက်ကိုနည်းနည်းကူးနေတာကိုတွေ့ရတယ်ပေါ့နော်တကယ်တမ်းကတော့ TECNO ဆိုတာက entry level only ပဲထုတ်တဲ့ company တော့မဟုတ်ဘူးသူတို့မှာ mid range တွေhigher mid range တွေပေါ့နော်အဲ့ဒီကောင်တွေလည်းရှိတယ်ဆိုတော့အခုလောလောဆယ်တော့ Camon series နဲ့သူတို့စမ်းကြည့်နေတယ်နောက်အဆင်ပြေတယ်ဆိုလို့ရှိရင် Phantom series တွေပါတယ်လည်းတွင်းလာနိုင်တယ်ပေါ့ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းကဈေးအရင်မကြီးပဲနဲ့သုံးရတာအဆင်ပြေတဲ့ telephoto sensor လေးပါတာကိုလိုချင်တဲ့သူတွေ low light photo ကောင်းကောင်းရိုက်ချင်တဲ့သူတွေ game အတန်အသင့်နဲ့ multimedia consumption အတန်အသင့်သုံးချင်တဲ့သူတွေအတွက်ဖြစ်လိမ့်မယ်ဆိုတော့ခင်ဗျားတို့ရောဒီ Camon 19 Pro လေးကိုဘယ်လိုမြင်လဲသူ့ရဲ့ design သူ့ရဲ့ build quality သူ့ရဲ့ performance ဘာတွေကိုအားရပြီးတော့ဘာတွေကိုအားမရဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့